ကရင်ပြည်နယ်မြောက်ရီခရိုင်လေးကိကောမြို့တင်မှာနှစ်ဖက်သက်တွေစီးရီတင်မာနေစေဖြစ်ပြီးပဝန်ကျင်ကျွော်တွေကိုစုံပြီးထိုင်းနိုင်ငံတက်ခရိုင်မဲဆောက်မြို့နယ်ဖုတ်ဖရာမြို့နယ်တွေထွက်ပြေးခိုးလုံသူပေါင်းအယောက်4000လောက်ရှိသွားပြီဖြစ်ပါတယ်။ဒီဇင်ဘာလ18ရက်နေ့မနက်9နာရီလောက်မှာဖမ်းဆီးခံထားရတဲ့စစ်ကောင်စီတပ်သား6ယောက်ကိုပြန်ပေးအပ်ဖို့စစ်ကောင်စီဘက်က KNU ထံတောင်းဆိုထားပါတယ်။တိုက်ပွဲထမှန်ဖြစ်ပွားတော့မဲ့အခြေအနေရှိနေတာကြောင့်အဲ့ဒီစစ်ဆောင်ပြည်သူတွေကိုဘေးလွရာနေရာကိုထမှန်ရွှေ့ပြောင်းခိုင်းနေပါပြီလို့စစ်ဘေးရှောင်နေသူတယောက်ကပြောပါရယ်။ကလေးငယ်တွေနဲ့တကြီးရွယ်တွေကိုဦးစားပေးရွှေ့ပြောင်းနိုင်ပေးခဲ့တာ EO အဖွဲ့တွေကကားစီစဉ်ပေးတယ်လို့သိရပါရယ်။မြောက်ရီမြို့နယ်ပြင် Corporate Giant စိတ်ကြီးနဲ့တထုံဘက်မှာလဲ KNU ပါဝင်ကရင်လက်နက်ကိုင်တပ်တွေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကအင်အားဖြည့်တင်းလာနေတဲ့အတွက်ဒေသတွေမှာအခုရက်ပိုင်းတိုက်ပွဲတွေထပ်ပြီးပြင်းထန်လာမှာကိုဒေသခံတွေကစိုးရိမ်နေကြပါရဲ့ရှင်။